ရန်ကုန်သားနဲ့မန္တလေးတူမဟုတ်တဲ့မြောက်ပိုင်းသားနဲ့တောင်ပိုင်းတူဒီနေ့မှာတော့ကျွန်တော်ကလူငယ်တွေကြိုက်နေတဲ့လောက်မဲ့ဘောလိဝုဒ်အချစ်စကားလေးတကားနဲ့မိတ်ဆက်ပေးချင်ပါတယ်ဒီစကားလေးရဲ့ဇလန်အကျဉ်းကတော့ဘာစီးပွားရေးလုံးလုံးအရှုံးပေါ်နေတဲ့ပါရမ်တယောက်ကိုပိုင် dating app တစ်ခုမှရင်းနှီးမြုပ်နှံခဲ့ပေမဲ့အကျိုးမြတ်မရခဲ့ပါဘူးသူ app ကအလုပ်လုပ်ကြောင်းသူ့အဖေကိုတက်တည်ပြဖို့အတွက် app နဲ့ကိုယ်တိုင်ဖူးစာပဲရှာရင်းနဲ့တောင်ပိုင်းသူမိမလှလေးစွန်တာရီဟာသူနဲ့ကိုက်ညီတဲ့သူဖြစ်ကြောင်းတီးလိုက်ရတဲ့အခါမှာတော့ဘာတွေဆက်ဖြစ်လာမလဲဆိုတာကိုတော့ဒီဇက်ကားလေးမှာကြည့်ရှုရမှာဖြစ်ပါတယ်ဒီဇက်ကားလေးကမကြသေးခင်ကမှရုံတင်ထားတဲ့ဇက်ကားတကားဖြစ်ပြီးတော့အဓိကဇက်ဆောင်တွေအနေနဲ့မြန်မာပရိသတ်တွေနဲ့မစိမ့်တဲ့မင်းသားကျော်စစ်သတ်မလိုတရာမင်းသမီးဂျန်ဗီကပူတို့ကအဓိကပါဝင်တရုပ်ဆောင်ထားတဲ့ romantic comedy မျိုးစားဇက်ကားတကားဖြစ်ပါတယ်ဒီဇက်ကားလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Telegram channel မှာတင်ပေးထားပါတယ်channel ရဲ့ link ကိုတော့ comment မှာဖော်ပြပေးထားပါတယ်ဒီဇက်ကားရဲ့နာမည်ကတော့ Param Sundari